ြန်မာနိုင်ငံစစ်အစိုးရဆက်ဆက်အမျိုးသမီးများအပေါ်အမျိုးမျိုးနှိပ်စက်မှုများပြုလုပ်လာရာချင်းမျိုးသမီးများအပေါ်၌လည်းရဲရဲဆက်ဆက်နှိပ်ကွပ်မှုမရင်းကျင့်မှုအပြင်လူအခွင့်အရေးချိုးဖောက်မှုအမျိုးမျိုးဖြစ်ပေါ်နေသောကြောင့်အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်မှာရောက်ရှိလာခဲ့ကြတဲ့ချင်းမျိုးသမီးများကချင်းမျိုးသမီးများ၏စွမ်းအင်မြင့်တင်ရေးအတွက်နဲ့မိမိတို့၏အခွင့်အရေးများကိုကာကွယ်နိုင်ရန်ချင်းမျိုးနွယ်စုများမှအမျိုးသမီးအဖွဲ့အစည်းများဖြစ်ကြတဲ့ Center Chin Women Organization, Chin Women Union, All Burma Democratic Lusai Women Organization, Kumi Women Advancement Organization, Lai Women Progressive Association, Matu Women Union,Mara Women Association, Chin Women Organization, Delhi, Zomi Women Union, Zotong Women Development Network, Sadi, Amutami Apwezi Se Kudu, Supambi, Natangle Kunima Saiwe, Women League of Chinland, WLC, Pwezi Kejavare, Genesu, WLC, Pwezi di Tatanha, Lene Tintin Pikewar, Tujong, WLC Apwe, Lene Piakana, India Myanmar Nessa,မီဇိုရမ်ပြည်နယ်အိုင်ဇောမြို့တွင်အစိုးရမဟုတ်သည့်အဖွဲ့အစည်းဘာသာရေးအသင်းအဖွဲ့နှင့်နိုင်ငံရေးပါတီများမှကိုယ်စားလှယ်30ဦးခန့်ဖြင့်ကျင်းပပြုလုပ်ခဲ့ကြပါသည်။အဲ့ဒီအခမ်းအနားမှာ WLC Coordinator Cherry Zahau က၎င်းတို့ရဲ့လုပ်ငန်းဆောင်ရွက်ချက်ကိုအခုလိုပြောပြပါသည်။ဟောကျမတို့ WLC ရဲ့ရည်တချက်ဆိုလို့ရှိရင်ဒီအမျိုးသမီးတွေရဲ့ဆွေးနွေးမြင့်တင်ရေးပေါ့နော်ဆိုတော့အဲ့ထဲမှာကျမတို့အချိန်ပေါင်းများစွာတင်ဒန်းတွေလုပ်ခဲ့တယ်ကျမကြီးပညာရေးအမျိုးသမီးခွင့်ရေးလို့ခွင့်ရေးနိုင်ငံရေးနောက်ပြီးတော့ဒီအခြေခံမူနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးတင်ဒန်းတွေကျမတို့လုပ်တယ်နောက်ဒီစီမံခန့်ခွဲတင်ဒန်းခေါင်းဆောင်မှုပိုင်ဆိုင်တင်ဒန်းတို့ပါလို့ပေါ့နော်အဲ့လိုမျိုးတွေကကျမတို့ရဲ့ဒီဆွေးနွေးမြင့်တင်ရေးအစီအစဉ်ထဲမှာပါတယ်ဒီအချင်းပင်နယ်မှာပါတယ်ဖြစ်ဖြစ်နေတယ်လေမြို့သမီးတွေရင်ဆိုင်နေရတဲ့ပြဿနာတွေကိုကျွန်တော်နိုင်ငံတကာသိအောင်တင်ပြတယ်။နောက်ကိုယ့်ရဲ့ပြည်သူပြည်သားတွေသိအောင်လို့ကျွန်တော်တို့ဟောပြောပွဲတွေနောက်ဆိုင်ရဆာတန်းဝေးအထွေသားတွေကျွန်တော်တို့လုပ်တယ်။ရင်းအဖွဲ့အစည်းကချင်းအမျိုးသမီးများရဲ့ကျန်းမာရေးပညာရေးနဲ့ချင်းအမျိုးသမီးများရဲ့လူမှုဒုက္ခအမျိုးမျိုးကိုဖြေရှင်းပေးနိုင်ဖို့ရန်ဖွဲ့စည်းခြင်းဖြစ်တယ်လို့သိရပါတယ်။အခမ်းအနားကိုနေ့လယ်7နာရီခွဲမှမွန်လွယ်ပိုင်း7နာရီအထိကျင်းပပြုလုပ်ခဲ့ကြပါတယ်။ရင်အခမ်းအနားတွင် WLC coordinator ကရင်းတို့အဖွဲ့ရဲ့လုပ်ငန်းဆောင်ရွက်ချက်များကိုဒီခုလိုပြောကြားသွားခဲ့ပါတယ。